ီခါမှာတော့တနစ်ပတ်လုံးသမင်းစတူဒီတာကျွေးမွေးနေတဲ့ဟိန်နူဖျားအကြောင်းတစ်ကြောင်းရဲ့အကြောင်းကိုတင်ဆက်ပေးဖို့ရွေးချယ်ထားပါတယ်ဒီဖျားကြောင်ဟာရန်ကုန်တိုင်းဒေသကြီးကြောက်တန်းမြို့နယ်ပီလခတ်ကြီးရွာမှာတည်ရှိတဲ့ပီလခတ်ဟိန်နူဖျားကြောင်မှာဒီဘုရားကျောင်းဟာမြန်မာနိုင်ငံရဲ့အကြီးဆုံးဟိန္ဒူဘုရားကျောင်းကြီးဖြစ်တယ်လို့သက်တမ်းအပြင်လည်းနှစ်ပေါင်း160ကျော်ရှိပြီဖြစ်တဲ့ရှေးအောင်ဘုရားကျောင်းကြီးလည်းဖြစ်ပါတယ်ပီလခတ်ဖျားကြောင့်မှာအရက်လေးမျက်နာကအယုတ်လက်အမြန်မွေမိသူကိုမဆိုးစတူဒီတာထမင်းနေ့စဉ်ကျွေးမွေးနေတာပါထမင်းကျွေးတယ်ဆိုတာကျွန်တော်တို့က10နာရီနေပြီးတော့ညနေ4နာရီတရတော့ဒီတရက်တက်ကျွေးတာမဟုတ်ဘူးတနေ့လုံးကျွေးတာပဲထမင်းကျွေးတာပြက်တယ်ဆိုတာမရှိပါဘူးနောက်တလူဘယ်လိုပဲလာလာအမေစားမဆိုရင်ကျွန်တော်တို့ကျွေးနေတဲ့အရေးချင်းလဲဒီမှာဘုရားအကြောင်းနဲ့ပတ်သက်ပြီးကျွန်တော်တို့ကျွေးနေတာစတူဒီတာထဲမှာတော့တီးဆောင်ပဲကလာဟင်းတစ်မျိုးပါပါမယ်ရွက်ကြော်တစ်မျိုးနဲ့ဟိန်းနူရိုးရအတိုင်းချက်ထားတဲ့အာလူဟင်းဒါတွေမပြည့်သေးပါဘူးထမင်းမိန်စီတဲ့ခရမ်းကျင်တင်ငပိချက်လဲပါပါတယ်ဒါတွေအားလုံးကတက်တက်လွတ်တွေပါမြန်မာနိုင်ငံတော်မှာဟိန်းနူဘုရားအကြောင်းတွေအများပြားရှိတဲ့နဲ့ပီလခတ်ကျောင်းဟာတရက်မပြတ်စတူဒီတာကျွေးနေတဲ့တခုတည်းသောထူးထူးခြားခြားဟိန္ဒူဘုရားကျောင်းပဲဖြစ်ပါတယ်အခုလိုကျွေးဖို့အတွက်နောက်ခံသမိုင်းကျောင်းလေးကိုပြောပြပေးချင်ပါတယ်ဒါကတော့ဘုရားကျောင်းစတင်တည်ထောင်ခဲ့တဲ့1862ခုနှစ်ကစတင်ခဲ့တယ်လို့ဆိုရမှာပါဘုရားကျောင်းကိုတည်ရတဲ့ဘုရားဒါရိုက်ကဦးကူပူးစာမီကစတင်ခဲ့တဲ့အလေးထားပါပီလခတ်မြေကိုနင်းတာနဲ့ထမင်းနဲ့ရေမရှိဘူးလို့ညင်းလို့မရသလိုတောင်းတဲ့သူတိုင်းကိုလည်းစတူဒီတာကျွေးဖို့ဂရီးပြုခဲ့တာပါဒီဘုရားတဲ့တဲ့လူကပုဂ္ဂိုလ်ကတော့ဒီကိစ္စကိုကျွန်တော်တို့ရှိမှကျွန်တော်တို့ကတော့အခုပါအရင်နေ့တည်းကျွန်တော်တို့မိပါလေအဖို့အဘွားတွေဆိုတော့ဂရီးခံတာဒီရွာပီလကရွာဒီမှာရှိတဲ့တရားတော့မင်းတို့ရှိတဲ့တရားတော့ဒီထမင်းကျွေးရမယ်လားတဲ့လူရေတော့ရေနဲ့ဒီထမင်းနဲ့မင်းတို့ကအတိတ်ကထားပြီးလူပါဂရီးဒီဖို့အတွက်လည်းလေက80ကျော်မှစပားတွေစိုက်ပြီးစတူဒီတာထမင်းကိုနေ့စဉ်ကျွေးမွေးလာတာယနေ့ထက်တိတိုင်ဖြစ်ပါတယ်ကျွန်တော်တို့က82ရက်ကရှိတယ်လဲလုတ်တဲ့စပားလုတ်တာပေါ့ပယ်လို့လည်ရတယ်စပားလုတ်လည်ရတယ်ဒါတွေကကျွန်တော်တို့ကကိုယ်တိုင်ဒီဖျားเจ้าနေလုတ်ပြီးတော့လုတ်နေတာပေါ့လဲစီရတာလုတ်နေတာဒီဖျားเจ้าအတွင်းမှာစူတောင်းပြေးဟိန္ဒူဖျားများစွာလည်းရှိပါတယ်ယုံကြည်ကိုးကွယ်သူတွေနေ့စဉ်လာရောက်စူတောင်းဒိဋ္ဌံပြုပြီးဒိဋ္ဌံအောင်မြင်ကြတဲ့အခါပြန်လည်လူတန်းမှုတွေလည်းရှိနေတာပကိုဒေတာကသူတို့ကအကုန်လုံးအောင်မြင်လို့ပဲဒီလောက်တွေလူတွေကတော့ချက်ချင်းဆိုတာမရှိတော့ဘူးတလားလည်းဖြစ်မယ်၃ရက်နဲ့လည်းဖြစ်တယ်ဟိုတနေ့ကြမှာလည်းဖြစ်တယ်ဒါပေမဲ့မဖြစ်တဲ့ဆိုတာတခုမှမရှိတော့ဘူးအကုန်လုံးဖြစ်နေတာပဲဖြစ်လို့ပဲလူတွေကဒီလောက်လာပြီးတော့ဒီဒိဋ္ဌံထားတာဘယ်နည်းဘယ်ရဲဆိုတာအဲ့ဒီဒိဋ္ဌံထားပြီးတော့အောင်မြင်သွားရင်လည်းသူတို့နိုင်တယ်လို့ဖျောက်လို့တာအဲ့ပေါ့နှစ်ပေါင်း160ကျော်ကြာစတူဒီတာထမင်းနေ့စဉ်ကျွေးမွေးနေတဲ့မြန်မာနိုင်ငံရဲ့အကြီးဆုံးဟိန္ဒူဘုရားကျောင်းဖြစ်တဲ့ပီလခတ်ကျောင်းကြီးအကြောင်းရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ